မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးနေအထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်အောင်မြတ်သာလာပြီအောင်မြတ်သာလာပြီသူမတူစဘူးရှာထုံးတောက်ခဲ့ပြီယောက်ျားလည်းရဲ့ဘုံနဲ့ယုံရင်ဆရဏအားတွေသူရဲ့ပါရမီအတူရခဲ့နာနာပါဝသုံးကဝေသုံးကဝေမုန်ချီမုန်ချီပရာလောကကိုခဏနေပါဆရာဘာဖြစ်လို့လဲမစိတ်ထဲမှာမတန့်ဘူးဖြစ်နေဒီရွာထဲဝင်တော့ပြဿနာတစ်ခုနဲ့ကြုံနေမိတယ်ဘလို့ပြဿနာမျိုးလဲဆရာဟိုကျိုးတို့ဘက်ကဘာတွေပြင်ဆင်ထားမှာလဲနောလောဆယ်တော့ပြင်ဆင်ဆရာမလို့ပါပြဿနာတစ်ခုရှိနေတယ်ဆိုတာသိနေတော့ကိုယ့်ဘက်ကအသွားလာနေထိုင်တတိဝိရရှိဖို့လိုတာပေါ့။ဟိုဆရာကျုံနှခေါင်းထဲမှာတွင်းညင်နေရတယ်။တလေးဆန်တကောင်ခန္ဓာကိုယ်ကတွင်းညင်နေလားလူခန္ဓာကိုယ်ကတွင်းညင်နေလားဆိုတော့ကျုံမခွင့်ရနိုင်တယ်။မင်းရလိုက်တဲ့တွင်းညင်နံငါလည်းရတယ်ကွာ။မကောင်းဆိုးဝါးတကောင်ကလူတယောက်ရဲ့ခန္ဓာကိုယ်ထဲကတွင်းညင်နံတောက်တုံးနေတာ။ဒီပြဿနာဘလို့ဖြစ်တာလဲအဲ့ဒီပြဿနာကိုဖြေရှင်းနိုင်တာဆိုလို့ဆရာပဲသိနေမယ်ကွာပြဿနာတစ်ခုကိုဖြေရှင်းဖို့ဆိုတော့ထက်ဒီပြဿနာဘာကြောင့်ဖြစ်လဲဆိုတော့အရင်သိအောင်လုပ်ရလိမ့်မယ်ဒီရွာထဲကိုရောက်သွားရင်တော့ဘာကြောင့်ဖြစ်လဲဆိုတော့ပြဿနာသိရမှာပေါ့ကွာကဲလားဒီငါလူတွေအလုံးလုံးနေတာကိုကြည်ရတာကြီးလားနာကြီးလားမသိဘူးတာကြီးဆိုလေကွာသူတို့မျက်နှာတွေကပြုံးပျော်ရွှင်ပြကြည်နူးနေကြမှာကွာသူတို့မျက်နှာတွေကိုတရားကြည့်ရတာတာကြီးတော့မဖြစ်နိုင်ဘူးနာကြီးဖြစ်လိမ့်မယ်ထင်တယ်နော်ဆရာဒါပေမဲ့အဲ့ဒီအိမ်မှာရှိနေတဲ့လူနာမသေးသေးဘူးကွာဒီလူနာကိုဘလို့မှကုသလို့မရတော့ဘဲနဲ့အသက်ဆုံးရှုံးတော့မယ်ထင်ပြီးတော့အခုလိုနာကြီးကိုကြိုလုံနေကြတာဒါငါတို့မြန်မာလူမျိုးတွေအတွက်ထုံးစံအဆင်လာလည်းမရှိဘူးလှုပ်လည်းမလှုပ်သင့်ဘူးကဲလာကွာဒီအိမ်ထဲမှာရှိတဲ့လူနာကိုငါတို့ရအောင်ကဲဒီလူမမာရဲ့တက်ဆိုင်သူနဲ့တယောက်တော့ကျုပ်စကားပြောချင်ပါလေဗျာဟိုခေါ်ပြီးလို့ရမှာမသိဘူးကြီးရေးကြီးမြေးဟေးတက်တယ်ကကြီးမြေးနဲ့တွေ့ကြလို့ရကြီးကသူ့ရဲ့မိခင်မှာကွဲဘာကိစ္စများရှိလို့လဲကျုပ်တို့ကခီးသွားတယ်ပါဒီနောက်ဖြတ်သွားရင်လည်းစိတ်ထဲမှာမတူမတန်းဖြစ်တာနဲ့ဝင်လာခဲ့တာပါ
ลูกมามาเหตุผลนะเต็มมังเนาะหอบอะไรก็ไอ้ยีโร่เลยเจ๊มีราจาบาอีดาวเองไม่รู้มันไม่ตัดไหนเลยสงอะคู่โหไปจิเนี่ยราบามันเนี่ยจ่อละเลยเสียอารู้เปียวเลยบลูมันไม่ย่ารู้ตัญญาไอ้ขันโนเมริกวยถ้าสวยดีลูกมามาโจดูเยละแท้อะไปไหนมะล่ะอยีเยตะมีโจดูอะตัดไหนสงแก่แก่จินเนี่ยเปียอะบาเรกวยอะบาเรอะคู่โหไถจิเนี่ยแม้ซาตู้เยนอกซงเฉิงทีอะกองซงกูตาบี้สิจิมาเรกวยจ้อบากวยจ้อบาชินถอดตัวจ้ะตัวละจ้อเนี่ยแหละอมีตูรู้บ่รู้ไอ้เนี่ยขอล่ะแหละนินลงไหลอกูชิชินนินลงไหลไส้กูแท้มาตะมี้อ่ะตะมี้กูอกูไปแม้เสียอะไรบ้าบ้าตะมี้เลยงาเนี่ยตะมี้ไม่ห่อกูเนี่ยงาเปล่าสักกองน้ําไม่ท่องเสียเอาสักกองเดียวขอล่ะเนี่ยอะคุณได้ขอล่ะเดี๋ยวนี้นี่น้องอ่ะเดี๋ยวกําลังพี่เสียเลยตะมี้ตะมี้อ่ะไม่ตะมี้เลยเสียตะมี้เลยอ่ะตลอดเฉยนี่ซ้อนนี่แม่ๆเปล่าของกูไปบ่เสียเฮ้ยใส่กูว่ะตู้เยเฉยนี่กูจุ๊กจิဒီမင်းကလေးမှာမကောင်းတဲ့ပျောကတခုဝင်ပူးကပ်နေတာဒီမဟေးဒီမင်းကလေးကိုဒုက္ခရောက်လို့ဝင်ပူးထားအောင်လှုပ်ထားတာကဘာတူလဲငါ့ကိုအမှန်တိုင်းပြောငါအမှန်တိုင်းသိတယ်အဲ့တော့ကျုပ်ရှိရနေထွက်သွားလို့မရအောင်ပိုင်ရဆိုင်များသူ့ကိုချုပ်ထားတယ်ငါမေးတာကိုမှန်မှန်ဖြေနော်ငါမေးတာကိုမှန်မှန်မဖြေဘူးဆိုရင်နေ့ရဲ့နှလုံးသားတစ်ခုလုံးအဲ့နဲ့ထိုးဆွသလိုမျိုးနာကျင်စေရမှာငါမေးတာကိုမှန်မှန်ဖြေပြောငါမေးတာအမှန်မှန်ဖြေလို့ပြောနေပြောမှန်တယ်ဒီလာအေးဘယ်ပါလဲကျုပ်ကိုလိန်ကျင်နေတာလားဒုတိယကြိမ်ထပ်မေးမယ်သင်ဘသူလဲပြောငါနှုတ်မလိန်ဘူးငါလိန်နေရမှာမဟုတ်ဘူးမှန်တယ်ဒီလာအေးဟာအောင်းမဟမ်นี่ยังโง่นาจินขันพี่รอเล่นนี่ได้ล่ะเว้ยดีแท้ปู่พี่นาจินมาซุโลงาผีย่อพี่ห่าเราโกโกโกหุจี้ถิ่นฮะล่ะงาอขวยอยู่นี่ล่ะนาวซ้อมมิ้นเลยเนาะมามาเปียวบ่ตู้เลยเสียอสงบลงงาหลงงาปี้กันนี่มาลาวยช่องนี่เลยมาโจ้หน่อยงาลงอ่ะมาโจ้หน่อยกูเฮ้ยงาโดนเนาะตีတော့มั้ยตะไคร่ดอกยาปยัตนาก็ถิ่นหน้าแต่กูชุบนี่เออดีมาลาจี้นี่แหละยัวตูยัวซานี่ทุกข์ไม่ยอกๆสีมันนี่ตะคู่ลุบไปเลยกว่าดอกยาตะไคร่ก็ดีเยมันเนี่ยโออะแท้เสียกายนี่แหละซี้นี่สีมันลุยอกอลุมินติสาสุบีไตเตเลยกว่าဒီမင်းကလေးကိုဒုက္ခရောက်လို့ဝင်ရောက်ပူးကပ်နေတဲ့မကောင်းဆိုးဝါးနဲ့ပတ်သက်ဆက်နွယ်တဲ့သူမှန်သမျှငါရဲ့စီဝိုင်းတဲ့ကိုပိုင်ရဆိုင်ရအမိတ်နဲ့ဝင်လာခဲ့တယ်နေပါမင်းမေသူပြောမှာမဟုတ်ကွာဟုတ်တယ်ဘယ်လိုလဲဘယ်လိုလဲအမေရောက်လာတယ်ကွာဟုတ်တယ်
ောင်သားရဲ့အတွေ့အော်အတွေ့ဆက်တွေမှာတောက်ပြီးွားရင်တော့အဲ့ဒီကောင်မရဲ့အသားတွေကလီသားတွေကိုငါတို့ကစားမှာအဲ့ကောင်မတည်သွားအောင်လို့တက်လိုက်တာတက်ကန်တော့ရမောင်ဆန်းစင်သူတို့ရဲ့ပုံစံကိုကြည့်ရတာအေးအေးဆေးထုတ်လို့ရမှာတော့မဟုတ်ဘူးကွာနောက်နောက်ဒီလိုနေရာမျိုးရောက်မလာနိုင်အောင်အကြံဉီးတုံးပြီးထုတ်ပလိုက်ကျတော့ဘာဖြစ်တာလဲ Okay သင်မြင်နေတော့ကျုပ်ဆိုလို့ရှိရင်သင်ဒီချက်ပို့ဆိုးသွားလိမ့်မယ်ကျုပ်နောက်ဆုံးမေးမယ်သင်ဘာလို့လဲပြောမပြောဘူးညဘူရဘူရအာပြောသင်ဘာလို့လဲပြောမပြောဘူးအာဘူရအာပြောမလားမပြောလားလောင်မီးပြကြရမယ်နော်ပြောမယ်ငါပြောမယ်ငါနဲ့မယ်မိကြအေးငါဒီကောင်မလေးအသွေးတောင်စားခြင်းလို့ငါဝင်ဘူးနေရပဲနေငါ့ကိုနှိမ့်ဆက်မလားနှိမ့်ဆက်လေငါမခံနိုင်တော့ထွက်သွားရင်ဒီကောင်မလေးရဲ့ဝိညာဉ်ကခေါ်သွားမှာတော့ငါမလို့ရောက်ဖြစ်နေလားကောင်းပြီကောင်းပြီဒါဆိုရင်နင်းနဲ့ငါနဲ့အပေးယူတစ်ခုလုပ်မယ်အဲ့တော့နင်းကိုနားကျင်အောင်ငါမလုပ်တော့ဘူးဒီမိန်းကလေးရဲ့ဝိညာဉ်ကိုသူ့ရဲ့ခန္ဓာထဲပြန်ထည့်ပြီးတော့လူကောင်းပကတိပြန်ထားခဲ့ပြီဘလို့လဲအဲ့ဒီအပေးကြီးကိုသင်လက်ခံနိုင်လားငါကတိပေးတယ်ရင်တော့ဆက်ရတယ်ပဲငါကတိပေးရမှာပေါ့ဒီမှာရှိတဲ့ရာသူရာသားတွေအားလုံးဘာမှမစိုးရင်ကြပါနဲ့တော့ဗျာ။စေအေးလည်းနေလို့ရပါပြီဗျာ။ခုနကအာဇူဘတ်လို့ပြင်ထားတဲ့အရာတွေအားလုံးကိုဖြည့်ဆည်းပြလိုက်ကြပါတော့။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကောင်းပြီ။ပြောပါမယ်။ခုနကဝင်ဘူးတဲ့မိကြာကြီးနဲ့ဒီမင်းကလေးနဲ့ဘယ်လိုပတ်သက်ခဲ့ဘူးလို့လဲ။သူကရိုးရိုးဗေဒင်ဆရာမပါဆရာရဲ့။သူဘာကြောင့်အခုလိုလုပ်တယ်ဆိုတာကျွန်မလည်းမသိပါဘူး။ဒါပေမဲ့ तू ကဆုံးသွားတာကြာပြီဆရာရဲ့။ဗီရင်ဆရာမမိကြာကြီးကကျွန်မကိုအညှိုးထားတယ်ဆိုတာဖြစ်နိုင်ပါတယ်ဆရာ။ तू နဲ့ကျွန်မနဲ့စပြီးဆုံတော့အားဆိုရင်အမရဲ့ဖွားစတာတော့အထွန်းပွားပဲ။အမရဲ့အညှိုးဖြစ်တဲ့တနင်းကွန်တွေတိုင်ရလဲ။တိုင်ထိတ်မှားပဲရှိတာ။ဒီမှာစနေပါပါရောင်းမကောင်းတဲ့ဂျူတိုင်းတွေကလည်းအမလွတ်ပါတယ်အခုချိန်မှာလေအမဘာပဲလို့လို့အောင်မြင်နေတဲ့အချိန်ပြီးတော့ငွေတွေကလည်းတလဟောင်းဝင်ရမယ့်အချိန်ပဲကျမကြီးကလည်းတောင်းတောင်းကြီးပါပဲအမရဲ့ဒီချိန်မှာလေအမပြိုင်မဲ့သူပေါ်ရင်တော့မလေလက်ခမောင်းခတ်ပြီးတော့လေမိုးတော့ဒူးနဲ့တိုက်လို့ရတဲ့အချိန်အမရဲ့အဲ့ဒါကိုအမရဲ့ကျမကြီးကမကောင်းဘူးဆိုတော့ငွေရတော့ဝင်ပါတယ်အဲ့လိုမပြောစားလို့မဝင်နာသာရှင်ယောဂါလိုဖြစ်နေတယ်ဟုတ်ပါတယ်ဆရာမရဲ့အဲ့ဒါမလို့ဆရာမကိုပင်ပြောစာသာစစ်ခိုင်းတာပါဒီတိုင်းဆိုအမေကျမကြီးကလည်းထူးထူးခြားဖြစ်နေတာဆိုတော့
တယ်မဆက်ဆက်နေလားရေညနာအော်သူစားလာလေတော်ရီမကောင်းဆိုလို့အာတရေလာမေးတာဘယ်အောင်နေလို့ဆိုအခုဘယ်လိုနေလဲဟုတ်တယ်ဟာအခုတော့တက်လာသွားပါပြီတခါတခါတော့ပြန်ပြန်ပြီးတော့အောင်နေဘာအောင်တာဆိုတော့လေအစားလည်းမစားနိုင်ဘူးလေအဲ့ဒါမို့ဆရာမကိုပင်ပြီးတော့စာသာစစ်ခိုင်းနေရအမေစာသာလည်းအကုန်လုံးကောင်းနေရဟာဟုတ်တယ်ဒီအမရဲ့စာသာကိုဆရာမစစ်လိုက်တော့ဘာမှကိုလိုလေတိအကုန်ကောင်းတယ်ရဲတရားတော့ခြေစရာမလိုဘူးဒါပေမဲ့ဒီအိမ်ထဲမှာအနောက်ရှက်တစ်ခုခုများရှိနေလားအဲအဲ့ဒီလိုရှိတယ်ဆိုရင်တော့စရောစာတိုက်ပြီးတော့ပြင့်ပြပြီးမေးမကိုရမှာဟဲ့ဟိုခုနကငါနေအိမ်ထဲဝင်လာတော့လေမကောင်းဆိုးတော့တကောင်ရဲ့အရေးတစ်ခုတွေ့လိုက်တယ်ဟဲ့တွေ့ကြမဟုတ်ကတကယ်ရှိနေလားခုမှတွေ့လားဘာလဲမတွေ့ပါဘူးကအော်เนี่ยไม่ตื้ออ่ะสมมุติงาตื้ออ่ะเลยตองอ่ะโอ้พยาตกตัวตะคอกละเฮ้ยไม่ใช่หรอกค่ะถอดตัวให้ฉันခါရဲအနေကင်းအောင်ဒေါ်လေးကိုပြန်လဲပေါ့ကျသိနေထလာပြီဘာလဲစားပါသလိုပဲအမေဘိုက်စားတယ်ဟုတ်လားဘိုက်အောင်လာတော့မဟုတ်ပါဘူးနော်ဘိုက်စားတာသမီးရဲ့ဘိုက်အောင်လာမဟုတ်ဘူးဒါဆိုရင်ဒေါ်လေးကျမကြီးကောင်းသွားပြီတင်တယ်ညီမလေးညီမလေးရဒီမကောင်းဆိုးွားတွေဖြစ်တဲ့တရေတစီကြီးမြင်ရတယ်ဆိုတော့ဟုတ်ဘလို့လုတ်ပြီးမြင်ရတာဟုတ်အဲ့တရေတစီတွေကိုညီမငငယ်လေးတွေကမြင်နေရတာအမရဲ့ဟုတ်ဘလို့ကြောက်မြင်ရတယ်ဆိုတော့ညီမလည်းတိတိကျကျမသိဘူးဒီအချိန်ရောက်စားပြီတမီးလေးကမမြင်အပ်တဲ့ပုံပေါ်တွေမြင်ရတယ်လို့လူတွေကပြောလာကြတယ်ဆရာရဲ့တချို့အိမ်တွေဆိုရင်ဒီထိုင်မကောင်းဖြစ်တာနဲ့အကောင်ဆိုးကကပ်ပါတယ်ဆိုတမီးလေးကိုလလခေါ်ပြီးကြိတ်ခိုင်းကြတယ်တမီးလေးကလည်းကုညီရင်နဲ့စိတ်နဲ့လိုက်ကြည့်ပေးခဲ့ပါတယ်ဆရာရဲ့အဓိကပြဿနာအဲ့ဒီမြင်တဲ့အမြင်ကစတာပဲဒီမိန်းကလေးစီကအမြင်တွေကိုလိုချင်တော့မိကြာရေးကဟန်ဆောင်ပြီးတော့မိဖွဲ့ပေါင်းတယ်ယင်းဒီကျွမ်းဝင်လာတဲ့ခါကျတော့သူ့ရဲ့ဝိညာဉ်ကိုဖမ်းချုပ်ထားတယ်ပြီးတော့မိန်းကလေးရဲ့နေရာမှာဝင်စီးပြီးတော့သူ့ရဲ့အသွေးသားတွေကိုစားဖို့လုပ်တယ်။ဒါကြောင့်မလို့ဒီမိန်းကလေးရဲ့ယောဂါတွေကိုရှာမတွေ့ပဲနဲ့တနေ့တခြားပူပူဆိုးလာတာပေါ့။သူတို့ကတမီးလေးကိုထပ်ပြီးဒုက္ခပေးဦးမလားဆရာရဲ့။ဆရာကြေပါဦးနော်။ဟုတ်ပါတယ်ဆရာရဲ့။ဟိုကျမလေးလေးအဲအာယုံဆိုးအမြင်ဆိုးတွေကိုမမြင်ချင်တော့ပါဘူး။ကူညီပါနော်ဆရာ။ဒီမိန်းကလေးမှာအဲ့ဒီအမြင်တွေမရှိတော့ဘူးဆိုရင်သူတို့လည်းဒီမိန်းကလေးကိုစိတ်ဝင်စားတော့မှာမဟုတ်တော့ဘူး။ဟုတ်ဆရာအဲ့ဒီအမြင်တွေကိုဖျောက်လို့မရဘူးလားဗျာတိတ်ရတာပေါ့ကွာတောက်ရဗျာဆရာပြီးရင်ဒီမင်းကလေးကိုရှစ်ကွယ်အင်းကိုဖျော်ပြီးတိုက်ပြလိုက်ကွာဒါဆိုလို့ရှိရင်သူ့တဘာဝအတိုင်းဖြစ်သွားလိမ့်မယ်နောက်နောက်ကိုပြောကအနှောက်ယှက်ဖြက်စီးတွေလည်းဝင်ရောက်လို့မရတော့ဘူးပေါ့အကြီးကျုပ်ရှစ်ကွယ်အင်းဖျော်ပြီးတော့အကြီးကိုပေးခဲ့မယ်နော်လုံမလေးကဝေးနာခံစားရတဲ့ရက်တွေများနေပြီဆိုတော့အိုင်ချင်းနေနေတော့ပြီအာဟာရရှိတဲ့အစားအစာတွေကျွေးပြီးတော့သူ့စိတ်လေးနဲ့နားခိုင်းလိုက်အောင်ကျေးဇူးတင်ပါတယ်သိတ်ကိုကျေးဇူးတင်ပါတယ်ဆရာလေးတို့ရဲ့အကြီးလေးရလေလေရှိတာလေးနဲ့ဆရာလေးတို့ကိုကြောပြရစီဟိုအကြီးဟိုအဲ့လိုမျိုးမလုပ်ပါနဲ့ဗျာဟိုကျုပ်တို့ဆရာအတပြားလူချင်းလို့အခုလိုမျိုးကုသပေးနေတာမဟုတ်ပါဘူးဗျာခொနည်းရဲ့သားသမီးတွေကိုရုပ်လက်မျက်မရွေစေတနာမေတ္တာတရားဖြင့်ကုသပေးနေတယ်ကျုပ်တို့ဆရာအောင်မြတ်တာပါဗျာအကြီးကကုသိုလ်လူချင်းလို့ကျုပ်တို့လှူတယ်ဆိုတာကျုပ်တို့သိပါတယ်ကျုပ်တို့လှူမဲ့ပစ္စည်းတွေကိုမရှိဆင်းရဲသားတွေကိုပဲလှူလိုက်ပါဗျာအခုမှပဲဆရာစီဆရာမဆရာသူတို့ကောင်းတွေနဲ့တွေ့ရတော့တယ်ဒါတို့ဒါတို့ဒါတို့ဆရာလေးတို့ကျမ်းမာပါစေချမ်းသာပါစေဒီထဲမှာကဒုက္ခရောက်နေတဲ့လူတွေကိုလည်းကယ်တင်နိုင်ပါစေကွယ်အကြီးပေးတယ်ဆိုနေပြည့်အောင်လို့
จ้าดูจูซาบ้าไหมกูเลยนิมิตนิมิตสุดเจ้าดูขี้เสียแล้วไหมพี่โอเคครับเสียไหมเสียมีใจเนี่ยปองพาริบาร์บี้ลุลุกไปเลยจ้ะเลยโอเดี๋ยวเสียถ้าเราใจใส่เนี่ยดูทีแท้ปุ๋ยมาเราตาเราเสียงสู้มาเลยมาเสียมินุนี่เอากะงาลุกไปเลยจ้ะทิ้งลุล่ะเสียลุกไปเลยดามูล่ะมาด้วยปัญญาเยอะดีอะไอ้เนี่ยมากูตาละมาด้วยปัญญาเยอะดีลูเลยตีทว่ามาสู้ดิไอ้กาจังเองตะเส้นสกาตะเส้นน่ะแหละงารู้นอกกูแทจ่มกว่ายောက်ละเนี่ยทีนี้ลูดิไม่ติดอ๋อซ้อมมาถ้าจังลูไม่ติดอย่างซ้อมหลบไปเลยล่ะอ๋อไอ้ลูนี่ญาติอ่ะกูยังบัวเลยอ่ะออนไลน์ปัญญาเยอะดิโหแท้ๆวนเนี่ยตัดหยอกไปล่ะถ้าจังลูเลยอะกูเฉยนี่วิญญาณฉုံนี่ดิกูตัดหยอกนี่แล้วบ่กว่าถ้าสุยแล้วเสียเหอภีไดเน่นๆพี่มาดีเนี่ยมาရှိတယ်ยွာသူยွာသားတွေอ่ะအေးကြမှာဆရာရေအစိတ်ရှိတဲ့မွေတွင်ကိုခြေမင်းင်းတင်တယ်လို့အစိတ်ရှိတဲ့မြားကိုလည်းမနှုတ်ပဲထားလို့ရမှာဒါတွေအားလုံးတော့အဆုံးသတ်ပေးရမှာซ้องนี่ตายอ่ะเปียเซียมินทรุซันซันมัดแต่ไอ้แม่นี่ง้าออกเปล่าๆบ่าวเสียจ้องไอ้แม่มัดเราตินี่ห่อเด้เสียเยจ้องทรุซันซันไอ้แม่ตะคู่มัดเนี่ยโอ้อะเราเสียบ่รู้เลิกตินี่แหละตีดาบ่กว่าเสียเยตีละตมาริญาณปัญญาฤโหแลမင်းလည်းတည်ပြီးသားဖြစ်မှာပါကွာတပည့်နှစ်ယောက်ဖြစ်တဲ့ငါတို့ရဲ့စိတ်ထဲမှာဘာတွေဖြစ်နေလဲဘာတွေတွေးတောနေလဲဆိုတာဆရာရဲ့မနှောစိတ်နဲ့ကြည်အားလုံးမြင်အားလုံးသိတယ်ကဲအခုတော့မင်းမတ်တဲ့အိမ်မက်ကြောင့်ငါမသိဘူးငါသိအောင်ပြောစမ်းပါကွာဒီလိုဗျကျုပ်အိမ်မက်ထဲမှာလေငကားတိုက်ကလာတဲ့လူတယောက်ကကျုပ်ကိုအကူအညီတောင်းတာကျုပ်ကလည်းပြန်ကူညီမယ်လို့ပြောလိုက်တယ်အဲ့ဒါမင်းနဲ့ပြဿနာရှိလို့ပေါ့ကွာအဲ့ဒီငကားတိုက်ကကျွန်းနဲ့သားနေထွက်လာတာမဟုတ်လားကျွန်းနဲ့သားဟုတ်တယ်ဆရာအဲ့ကျွန်းနဲ့သားထွက်လာတာပြီးရင်အဲ့ကျွန်းနဲ့သားရဲ့အကြောင်းကိုကြားပဲကြားဦးလားသိချာမသိဘူးကျုပ်ကိုရှင်းပြလို့ရရင်ရှင်းပြပါလားနောက်ဆိုရင်တော့ဒီအကြောင်းတွေငါအေးစီရှင်းပြပါမယ်ကွာအခုလောလောဆယ်တော့ငါလုတ်เสียရှိတဲ့ကိစ္စတခုပြီးမြောက်အောင်မြောက်လုတ်လိုက်အောင်ပဲပြီးရင်တော့မင်းရဲ့အခန်းကဏ္ဍတွေလာလိမ့်မယ်ထင်တယ်ဟုတ်ဆရာအခုမင်းတို့အအောင်ထဲမှာမိကြာကြီးကိုဆုံးမဖို့အတွက်ပြင်ဆင်ထားပြီတော့ကွာဟုတ်ကဲ့ပါဆရာဒီနေရာမိကြာအေးရဲ့စကြက်ပဲကွာသူ့ကိုတိုက်ခိုက်ဖို့အတွက်ခေါ်ထုတ်မယ်ဆိုရင်အချိန်မျိုးထွက်လာနိုင်တယ်အဲ့တော့ကွာသူနဲ့စုံတဲ့ခါကျရင်သူ့ရဲ့မန်ကိုချိုးကြည့်လိုက်သူ့ရဲ့မန်ဘလို့မှမချိုးဘူးဆိုရင်တော့မင်းတို့လှုပ်တင်လှုပ်ထိုက်တာလှုပ်ဖို့ကွာဟုတ်ကဲ့ဆရာဆရာကျွန်တော်တခုတော့စကားတခုပြောရင်ခွင့်ပိုင်များစီဗျာဟိုဒီပွဲမှာတောက်ရောက်ပညာမြင့်တင်ပြီးခြင်းလေဟိုခုပွဲမှာလေတောက်ရောက်ကုစီခြင်းလေဗျာဒါတော့မင်းတို့သဘောပါမင်းတို့ကလည်းငါ့လိုဖြစ်ဖို့အတွက်ဒီချိန်ထိကြိုးစားလာတယ်ဆိုတော့ငါသိပါတယ်ဒါဆိုတာလဲသွေးမှထက်တယ်လို့သူရဲကောင်းဆိုတာလဲတိုက်ပွဲများစွာကိုကြော်ဖြတ်နိုင်မှာရဲရင်တာကွာဒီပွဲကိုတော့ငါပွဲကြီးပြိဋ္ဌာန်တယောက်အနေနဲ့ပဲဘိုးရကြည့်နေမယ်ကွာဟုတ်ကဲ့ပါဆရာတူကြူသားပါမယ်
กูตักขะเนี่ยลุกชะไล่เปียมบิยาจุกะบ้ามาเปลี่ยนเส้นท่าหมูเบยาซะลุเบยาซ้องอ่ะมามันเนาะไม่ติดบิยาอสาติอซ้องสู่ราแลชื่ออะไรวะเบยางาสู่เยอเม่งเนี่ยไก่หนองยีเยอเม่งหมดตออักกะจายมิจาเอยောက်ล่ะเลยมั้ยมิจาเอยောက်ล่ะรู้สิงาซีตาราไอ้ซีตาราเนี่ยอดอเดิมมินายออกตัดพี่โอ๋จุจูซามั้ยจูซาพญางาสุเยอเม่งอินอีกายเยอภเสียอายีอเม่งสตุมหาฤทธิ์นมินจี4บาเยอเม่งมิจาเอโซเรเตเยมาကူချက်ချင်းရှဲကိုရောက်စေဟဲ့ဆရာဆောက်ပလောက်တွေငါခေါ်ပြီးဘာလုပ်လို့လဲဘာလဲနေတော့ကောက်ချောပြီးကိုသွင်းမဲမလားပြောတဲရိုက်ဆိုင်လိုက်လေချင်းကျုပ်ဆရာတတ်ညာပေးလို့ယေຊုမတင်နဲ့ပြီယေຊုကန်းနေပေါ့ဟမ်သင်ရဲ့ရုပ်မှာရိုက်ဆိုင်မှုဒီနေ့ပဲဆုံးသတ်မယ်นี่น่ะเหรอเสียซอกปลอกเนี่ยยันผิดพ่องามาฉ่ายไม่ฉี่บุงาอสาชาถั่วหยาออกมั้ยมีใจตื้นโหดีเนี่ยขอไล่ด่าจุ๊ดตัวอ่ะตื้นโหส่งมาบ่จุ๊ดๆขึ้นไม่ปิ๋วเว่ดีเนี่ยนี่ตะพอว้ามาขวัญนี่นูเนี่ยปัญญามาตอกตะข่องนี่แหละง่าโอ้ซ้ําจินเนี่ยป่ะฮะล่ะตุ้ยจะเตยล่ะป่ะนี่นูเยปัญญาเลยไม่เคยบุเว้ยเอ้ยงาละนี่นูเนี่ยฉ่ายกုံคันเนี่ยတော့ไม่อยากบุงามาชื่อแต่ปัญญาอกုံทุบตรงหน้าเลยแกมีใจตีนอขวนเยตะคู่ไปมั้ยตีนลุกให้ได้อะปิดติวินคันพี่รอจุ๊ดโตต๊องมั้ยมะล่ะด่ามาไม่เข้าลุชิจุ๊ดโตซ้อมมาดาวสับพี่ครับเฮ้ยนี่นูตัดเจตัดไปไล่งาไปท้อมานี่นูไม่ต๊องมั้ยมูโอ้ปะต้ามามาต้องมามึงงาลุตั๋วแกลูตาริเยตวยเมญเยแช่เยโตตองปะมาเตี้ยจุ๊กเสียပြောดะลูเวอซวยมะฉะไหนมาล่ะเออแล้วเต็นไทเนี่ยเต็นกันเกตายตับิตะตะกามตะกาตู้เยมัมมานาออกขวาช้องมาเมนสาลองยีเนซะเกบีบีเนสาลองยีเนอซงตัดไลดอกอมกุตะกาWhat?
ကိုကိုမိမိယုံကြည်မှုအပြည့်ရှိရင်ဘယ်အရာမဆိုအောင်မြင်နေတဲ့ဆရာတင်ပေးထားတဲ့ပညာတွေနဲ့မင်းရဲ့အရေးချင်းကိုရှေ့ဆက်ပြီးတတ်နိုင်အောင်ကြိုးစားကောင်းပါပြီကိုတက်တာကြိုးကြိုးသွားပါ သွေးစားသေးမှရဲ့ပြဿနာဖြေရှင်းပြီးပြီဆိုတော့ကျောင်းရင်ထဲမှာတည်ကျင်နေတဲ့ဟိုအကြောင်းအရာလေးကိုဆရာပြောပြမယ်။ဟာလေကျွန်းတင်တဲ့အကြောင်းလား။ဟုတ်တယ်ဆရာ။အဲ့ဒီကျွန်းတင်တဲ့ကိုလေဘလို့ပုံကူတွေကစောင့်ရှောက်ပြီးတော့ဘလို့နေရာတွေမှာရှိရလဲ။အဲ့ဒီကျွန်းတင်တဲ့ကိုနဏကားတွေကစောင့်ရှောက်ကြတာ။အဲ့ဒီကျွန်းတင်တဲ့ကိုလောကီပညာရဲ့တွေနဲ့ဘဘူးတွေနဲ့ထုဆစ်လိုက်မ
တဘာဝတိုင်းပေါက်တဲ့မင်းနဲ့နေတဲ့တစ်ပင်ကြီးပြောလာမဟုတ်အဲ့ဒီကျွန်းတင်းနဲ့တည်းကရေအောင်မြေအောင်မှာနှစ်ရှည်လာများရှိတဲ့တစ်လုံးနေပြောတယ်သူတို့လည်းကံကောင်းပြီးတော့သူတို့နဲ့ပါရမီရှိတဲ့သူတွေရတာအဲ့ဒီကျွန်းတင်းနဲ့ကိုပိုင်ဆိုင်ကြရတာဆရာကျွန်းနဲ့စစ်မစစ်ကိုဘယ်လိုမျိုးစမ်းသပ်လဲကျွန်တော်တွေ့ဘူးတဲ့တစ်တွေဆိုရင်မင်းနဲ့နေတဲ့တစ်တွေပါတယ်ဆရာကျွန်းတင်းနဲ့စစ်မစစ်ကိုစမ်းသပ်တာနှစ်နည်းတော့ရှိတယ်တနည်းကအဲ့ဒီကျွန်းတင်းနဲ့ကိုမီးရှို့ပြာချလိုက်ရင်သူ့ရဲ့ပြာတွေရွှေအောင်တန်းသွားတယ်နောက်တနည်းကအဲ့ဒီပြာတွေကိုတန်လိုက်နဲ့ကတ်လိုက်လို့တန်လိုက်ကိုလာကတ်တယ်ဆိုရင်လည်းကျွန်းတင်းနဲ့စစ်တယ်သူတို့စစ်တာတော့အဲ့နှစ်နည်းပေါ့ပါအဲ့ကျွန်းတင်းနဲ့ရဲ့အကြောင်းကိုတော့ဆရာရှင်းပြလို့ကျုပ်သဘောပေါက်ပါပြီဆရာကျုပ်အိမ်မှာထဲမှာလေနန်းနဂါးနွယ်ဝင်တယောက်လာပြီးအကူအညီတောင်းတာသူတို့စောင့်ရှောက်နေတဲ့ရေအောက်ကဖျားဌာပနာပစ္စည်းတွေကိုတိုက်ဆရာတစုကတိုက်စီတီတည်ပြီးတော့အဲ့ဌာပနာပစ္စည်းတွေကိုလူယူနေတယ်လို့ပြောတယ်ဗျအဲ့ဒါကိုကျုပ်တို့ကဖြည့်ရှင်းပေးရမှာလေအဲ့တိုက်ဆရာတွေကလည်းတူတူတောင်ဆွမ်းထက်တယ်ကြားတယ်သူတို့ဘလောက်ပဲအစွမ်းထပ်ပါစေဖရားရဲ့ဌာပနာပစ္စည်းဆိုတာကိုကျိုးအတွက်အသုံးပြုမယ်ဆိုလို့ရှင်အဲ့ဒီအသုံးပြုမဲ့သူဟာလေနောက်ဆုံးသွားရလမ်းဟာငရဲတလမ်းပဲရှိတော့တယ်သူတို့ရဲ့ငရဲမကြောက်ရောက်မီအချိန်ကိုတားဆီးနှိမ်နေနိုင်မှာဖြစ်မှာကွာငါတို့ကဖရားတန်ရဲ့သာသနာပြုလဲလို့ပဲကွာဒီဘွဲကိုတော့ကုသိုလ်လဲယူမင်းတို့လည်းပညာပြကြကုန်Thank you.